အားလုံးပဲမင်္ဂလာပါဗျာကျွန်တော်ရှင်းတော့ပြန်နေကြိုဆိုလိုက်ပါဗျာဘရာဒီနေ့မှာတော့ခါကြာ rebind ပြောင်းနေပဲဖြစ်ပါတယ်ဗျာ 2S skill 1နဲ့ skill 2ရဲ့ AD ကိုဘရာတော့မတွန်းကကြတော့ပြောင်းရှိသွားပြီပဲဖြစ်ပါတယ်ဗျာဘယ်လောက်ဒီလလေးဆိုတော့ကျွန်တော်အခုပြပတော့မှာပဲဖြစ်ပါတယ်ဗျာဒီမှာဗျာတော်တော်လေးမိုက်တယ်လို့ပြောလို့ရရဗျာဘယ်လောက်ပြောင်းသွားလဲဆိုတော့ skill 1နဲ့ skill 2 AD ရဲ့သူကပုံစံကိုပြောင်းသွားဗျာပုံစံဘယ်လိုပြောင်းသွားလဲဆိုတော့ဟိုဟာဖြစ်သွားပေါ့အခါတိုင်းကကြတော့ခါကြာကကြတော့လီဘယ်မှာပြန်ပြီးတော့ဗျာအခုကကြတော့လမ်းလျှောက်ပြီးတော့ပဲဖြစ်ပါတယ်ဗျာဒီနှစ်ကောင်ရှင်းလိုက်မယ်ဆိုရင်ဒီနှစ်ကောင်ရှင်းလိုက်မယ်ဆိုရင်ဘရာတို့ဒီနေ့မှာတော့ဘရာကြည်မြင်လိုက်တဲ့အတိုင်းပဲဗျာသူကကျတော့ဒီဘက်မှာကျတော့ခါကြလေးအတောင်မှန်လေးကကျုံနေတေးတေးဒါပြသူကမတ်တက်ရက်နေနောက်ပြီးကျတော့သူကအခါရင်းလို့ရင်ကျွန်တော်တို့အပြာရောင်ကျိုးမကင်မနေအခုအဝါရောင်ကျိုးပြောင်းတော့မှာဖြစ်ပါတယ်ဗျာသူခေါင်းကိုကြည့်လိုက်မယ်ဆိုရင်လည်းအခုကောင်ကဂျိုပါတယ်ဒါပေမဲ့ဒီကောင်ဂျိုက၄ဘက်ကြီးဖြစ်သွားဗျာနောက်ပြီးကျတော့အတောင်မှန်လေးရတယ်စောင်းရမ်းလာဗျာအခြေကြီးဖြစ်သွားတော့အခြေဖြစ်သွားပြီမဲ့ဒါပေမဲ့အခုလာတဲ့သူကကျတော့ခါကြကျတော့လမ်းလျှောက်တော့ပဲဖြစ်ပါတယ်ဗျာဟိုကောင်လို့မပြန်တော့ဘူးပဲဖြစ်ပါတယ်ဗျာ 2S skill 1နဲ့ skill 2ရဲ့ AD ဘယ်လောက်လာလဲဆိုကျွန်တော်ရဲ့ဒီဗီဒီယိုလေးကိုလိုက်ပြီးတစ်ချက်ကြည့်လိုက်ရအောင်ဗျာဗီဒီယိုလေးမစခင်မှာလည်းကျွန်တော်ကောက်တွေကို subscribe လေးနှိပ်ပြီးခဲ့ဖို့လေတောင်းဆိုချင်ပါတယ်ဗျာအခုကျွန်တော်skill 1နဲ့ skill 2ရဲ့ AD ကိုကျွန်တော်အခုစမ်းပြတော့မှာပဲဖြစ်ပါတယ်ဗျာအခုကျွန်တော်တို့ကွန်ပျူတာခန်းထဲရောက်ရှိသွားပြီဖြစ်ပါတယ်ဗျာသူက skill 1နဲ့ skill 2 AD ကိုကျွန်တော်အခုသုံးပြတော့မှာပဲဖြစ်ပါတယ်ဗျာသူအခါတိုင်းလို့ skill 1နဲ့ skill 2 AD ကကြတော့သူကအခါတိုင်းကျတော့လေ skill 1ကကြတော့သူအကွင်းကြီးပဲဒါပေမဲ့အခုဒီအကွင်းမှာကျတော့ဘာပါသွားလဲဆိုတော့မတော်ကကြတော့သူက skill 2ကျတော့သူကကျတော့လီဘောမှာပြန်တော့လီဘောမှာပြန်မယ်လီဘောမှာပြန်တယ်ပြန်မြတ်တော့ပြတော့သူအဲ့ရဲ့မှန်နိုင်မကုန်မရှင်းဆင်းလို့ရတယ်အခုမှန်နိုင်မကုန်မရှင်းတွေ့လားအဲ့မှန်နိုင်မကုန်မရှင်းကိုသူကကျတော့ဆင်းလို့ရပဲဖြစ်ပါတယ်ဗျာ skill 2နဲ့ကြာရင်ဆင်းတာပဲဗျာဘာလို့မဆင်းညင်ဘူးဆိုရင်တော့သူကဟိုပြောမယ်ဆို skill 2မနှိမ့်နေပေါ့မနှိမ့်ရင်တော့မဆင်းဘူး skill 2နှိမ့်လိုက်ရင်တော့ပြုတ်ကြသွားဒါပေမဲ့သူက skill 2ရဲ့ AD ကကျတော့အခါတိုင်းလို့တကောင်နဲ့ဆွဲရမဟုတ်တော့ဘူးဗျာတမိတာလို့ဆိုလုံးတရွက်ကလုံးတရွာလုံးဆွဲလို့ရပဲဖြစ်ပါတယ်ဗျာဘာလို့ frame ကပိုင်ပုံမိုက်နေကွာဘာလို့လဲဆိုတော့ခုံပြန်ကျော်လာလေးနဲ့တည်ရမလားခေါ်တဲ့ခါကျရင်ဒီမအဲ့ရဲ့တော့ကျွန်တော်တို့ရဲ့အဝါချောင်းလေးတွေတည်ရမလားအဝါချောင်းလေးတို့ကကျတော့မကုံမရှင်းတို့ကပြုတ်မကြောက်ကိုကြာကျင်တဲ့ချိန်ကျရင်တို့ skill 2လေးပြန်နှိမ့်လိုက်အဲ့ဒါပြုတ်ကြသွားပဲဖြစ်ပါတယ်ဗျာအခုလာမဲ့ rebind ကကျတော့ကျွန်တော်တို့ခါကြာရဲ့ skill 1ကိုကျတော့တို့ကဘယ်လိုပြောင်းပေးလိုက်လဲဆိုတော့ဟိုဟာရောတည်ရမလားအီမူနေပါမယ်တဲ့နောက်ပြီးကျတော့နေရွာမယ်တဲ့နောက်ပြီးကျတော့ enemy ကိုသူကကျတော့ enemy ကိုထိရများရင်သူကတွေးတက်ခဲ့ရဗျာဒါပြီးတော့ enemy ကကျတော့သူကဘယ်လိုပြောမလဲဆိုရင်တော့တွေးမတက်တော့ enemy တွေးမတက်တော့ဟုတ်တယ် enemy တွေးမတက်တော့အဲ့လိုဖြစ်သွားအခု rebind အဲ့လိုလာပဲဖြစ်ပါဗျာသူက skill 1နေတကယ်တုံးလိုက်မယ်ဆိုရင်တော့သူကမူပြီးတော့နေရွာရတယ်သူကအကွင်းထဲမှာလေအခါတိုင်းကကျတော့အဲ့လိုမပါဘူးသူကအခု skill 1နဲ့ skill 2 AD ရေတော်တော်လေးမိုက်တယ်ဗျသူရဲ့ကျွန်တော်ကြိုက်တာတော့သူရဲ့ skill 2ကိုကြိုက်တယ်ဗျအုတ်တိုင်းနေလဲကြော်လို့ရတယ်ပြီးတော့မှအဲ့အဝါဒမ်းမကုန်မရှင်းဗျဟိုးဘက်တွေထွက်ချင်တဲ့နေရာထွက်တယ်ဒီမှာတော့ skill 2နဲ့ဆင်းမှာတော့အောက်ကိုပြုတ်ကြသွားကျွန်တော်ဒီရဲ့ skill 2 skill 1နဲ့ skill 2 AD ထဲမှာကျွန်တော် skill 2အကြိုက်ဆုံးပဲဘာလို့လဲဆိုတော့ skill 2ကကျတော့မိုးဘော်လည်းပြန်လို့ရတယ်ပြီးတော့အုတ်တိုင်းနေလဲကြော်လို့ရတယ်ပြီးတော့2 score 2ဆင်းချင်းနေချင်းဆင်းလို့ရကွာပြီးတော့အကြာကြီးလည်းပြန်လို့ရတယ်ကွာသူရဲ့ area ကျတော့တည်ရမလားဘရာတို့သူကကျတော့ဘလို့ကျွန်တော်ပြမယ်နော်ကြာသူရဲ့ area ကျတော့အဲ့လိုဆွဲခေါ်သွားအပြင်းကနေတွေ့တာမှာဆွဲခေါ်သွားဒါ frame ကလေးပိုင်ပုံမိုက်တယ်Inspire နဲ့ပြည်တယ်ရတယ် Inspire နဲ့ပြည်နေမစိုးဟို Inspire နဲ့ဟိုလုံးလည်းမစိုးသူကတော်တော်လေးကောင်းတယ်လို့တော့ပြောလို့ရရင် skill 2ရဲ့ skill 1နဲ့ AD ကြီးကြတော့သူကကျတော့သူကပြောမှမစမ်းကျွန်တော်ထည့်တာတော့ကျွန်တော်တိုက်နဲ့ထည့်တာလားကျွန်တော်စဝဲနဲ့ထည့်တာအဲကြောင့်မလို့မေ့လို့ဆောင်းမယ်ဆိုအခုကျန်းတယ်လို့ပြောလို့ရပြီးတော့ skill 2ကတော်တော်လေး damage ထိတယ်သူကဒါပေမဲ့အပေါ်ကနေရိုက်လို့ရတယ်ဒါပေမဲ့အောက်ကကောင်နေအပေါ်ကကောင်ကိုခုတ်ရင် damage တိတ်မထိဘူးအဲ့တခုကျွန်တော်ကြိုက်တယ်တော်ဒါဟိုကွန်ပျူတာခန်းမှာဆမ်းပြတော့ပဲဖြစ်ပါတယ်ဗျဘရာတို့တော့ကျွန်တော်ခုလောလောဆယ်တော့လက်ရှိအပန်းစာပါမှာကျွန်တော်ပြောင်းနေပဲဖြစ်ပါတယ်လက်ရှိအပန်းစာမှာအခုကျွန်တော်မနေ့ကမှတင်လိုက်တာမနေ့ကမှကြည့်လိုက်တာပေါ်ရှင်းကိုကျွန်တော်ဘရာလို့ live မှာမြတ်ပေးပြောပါပဲဖြစ်ပါတယ်ဗျဘရာတို့ဗီဒီယိုလေးပါလေးတည်မလားအဆက်မပြတ်ကြည့်နေတယ်ဆိုရင်တော့ကျွန်တော် YouTube channel ကို subscribe လေးနှိပ်ထားပြီးပေါ့ဗျာဗီဒီယိုလေးကြိုက်ရင်တော့ like လေးပြီးခဲ့ဖို့လေတောင်းဆို like လေးပြီးခဲ့ဖို့ဗျာအခုဘရာတို့ဗီဒီယိုကကြတော့ကျွန်တော်ပြောချင်တာကတော့ဟိုပါပေါ့လာမဲ့6လပိုင်း10ရက်လောက်အဲ့လောက်မှတော့ရမှာဟိုအခုလက်ရှိအပန်းစာပါကနေရိုးစာပါကိုပြောင်းမှုအဲ့လောက်ပဲလိုတော့ဗျာအခုလောလောဆယ်တော့ဘရာတို့မပေါ်သေးဘူးကျွန်တော်အခုအပန်းစာပါမှာတော့ပြန်ပြောက်သွားပြီဘာလို့ပြန်ပြောက်သွားလဲဆိုတော့သူ့ရဲ့ rebrand ကနေဒီထဲမှာကလောက်အောင်ဒီဘက်မှာကကြောင်းပြောင်းအောင်ဗီဒီယိုလေးကဒီလောက်ပါပဲဗျာအားလုံးကျေးဇူးအများကြီးတင်ပါတယ်